အဲ့တော့ကျွန်တော်တို့အင်္ဂလန်ပရီးမီယာလိဂ်ကဆက်ဥသားစရာပွဲကောင်းတရားကြီးစားဖို့ရှိတယ်။အဲ့ဒီထဲမှာတကယ်ပွဲကောင်းဖြစ်တဲ့မန်ချက်စတာယူနိုက်တက်နဲ့ချယ်လ်စီတို့ရဲ့ပွဲပါချယ်လ်စီရဲ့စတန်ဖို့ဘစ်ကွေးမှာကပါပါဆိုချယ်လ်စီနဲ့လက်တော့မှာရန်လက်ရန်ကောင်းနေကြည့်အပြေအဝရှိတယ်။တော့မတ်ထူကေရဲ့ပွဲငါးဆယ်မှာ၃၀နဲ့တပွဲသိရှိရထားတယ်။အက်ဒရာမန်ဒီဆိုနဲ့သိရှ
ကြီးပွဲကောင်းဖြစ်တယ်မန်ချက်စတာယူနိုက်တက်ကအဓိကကားမောင်းတွေတော်တော်လေးမီဆုံပါဖို့ရှိတယ်ဖော့ဖော့ပါကဝေးရင်မေဆန်ဂရူးကဒါကူဘီဖြစ်နေတော့ဒီပွဲကိုပြန်ပါလာနိုင်ပေမဲ့ကျန်တဲ့ပိုင်းမှာတော့အပြောင်းလဲမရှိဘူးအက်ဒီဆန်ကဗာနီကရနိုင်မယ်ရာဖေးဗလန်တွဲမယ်အမေချယ်ဆီပါကဟိုတနေ့ကချန်ပီယံလိဂျူဗန်တက်စ်နဲ့ပွဲမှာအားထားရတဲ့ကစားသမားဖြစ်တဲ့ဘန်ချီဝါနာဝါတဲ့ချီဝါဆိုဘလောက်ကြီးဆိုးလဲဆိုရင်ဒုတိယအယူပြတ်သွားတယ်ဆိုတဲ့သတင်းကြောင့်လက်ကျန်ရာသီပွဲစဉ်လေးအားလုံးကိုရွေးချော်မယ်ဆိုတဲ့အထီးတက်နေတယ်အနည်းဆုံးတော့ဒီနှစ်ကုန်3လကနေ6လ9လနေရာသီကုန်ထိတော်ရွေးချော်နိုင်တယ်ဆိုတဲ့အချက်ချီဝါတဲ့ရသွားတာကချယ်ဆီတော့တော်တော်လေးကိုအထိနာစရာဖြစ်တယ်ဘာကြောင့်လဲဆိုတော့ဒီနေ့ရာသီတွေမှာချီဝါဟာတတော်ကိုအကောင်းဆုံးခန်းစစ်ပိုင်းကနေ3ဂိုးတိုးပြီးတကူခံပြီးပေးထားတယ်ချယ်ဆီတဲ့ဒီရာဒီတွေမှာတော့မတ်ဒီတွေမှာအတာချက်ဟာဘိုးနောက်ခံလူကမကတောင်မန်ကစားမနဲ့ခံစားမှုအားလုံးက16ခုတွင်းထားတဲ့အချက်ပဲဒီချက်ကအတာချက်ဖြစ်လို့တော့မတ်2K အတွက်တကယ်ကိုချိန်နှက်စရာရလပါဒါပေမဲ့အခုကန်ရမှာကစတန်ဖို့ဘရစ်မှာကန်ရမယ်စတန်ဖို့ဘရစ်ကွင်းမှာကန်ရတဲ့အချိန်မှာသူတို့အနေနဲ့အဓိကကစားမအန်ဂိုခံတီးလည်းမသိကြဘူးတစ်ဖက်ကတော့မန်ချက်စတာယူနိုက်တက်ကဖို့ဖို့ပါကလွဲပြီးတော့ဂျန်နဲ့ကစားမတွေအပြောင်းလဲနေတယ်ပါကြောင့်လဲဆိုတော့ဖော့ပါအနေနဲ့ဒူဒန်ယာရနေပေမဲ့ကိုယ်လည်းမှာဖရက်ကွန်မတီမတ်တီရှိတယ်ဖရက်ကတော့ဟိုတနေ့ကချန်ပီယံလိဘွဲမှာခြေစွမ်းပြသွားလို့ဗီလာရီယယ်နဲ့ဘွဲမှာဆိုရင်မိုက်ကယ်ကာရီရဲ့ကျွန်တော်တို့ရီဗျူဟာပလန်ကိုကောင်းကောင်းသိပြရတယ်အဲ့အတွက်ကြောင့်ဆိုရှာလက်ထက်အလုံးမှာရီဗျူဟာတွေကိုကျွန်တော်တို့နည်းနည်းလေးတော့ဒါစိတ်ဝင်စားစရာရှိတယ်ဒါဒီဘွဲကိုကျွန်တော် UK စံတော်ချိန်ညနေ9:00ခွဲ Chelsea Stamford Bridge မှာကမှာအမြင့်တင်းကြမှာပေါ့ထိတ်တိုက်ဆုံးတွေ့မှုအပိုင်းကိုကြည့်ရင်ခုနောက်ပိုင်းမှာတော့ United က Chelsea ကိုအားရခဲ့ပေမဲ့ကျွန်တော်တို့လက်ရှိ Thomas Tuchel လက်ထက်မှာတော့ Tuchel ကတော်တော်ကိုကောင်းတယ်ဒီနှစ်သိန်းကိုကျွန်တော်လေ့လာကြည့်တဲ့အခါမှာ Michael Carrick နဲ့အထက်က Thomas Tuchel တို့သူ့နှစ်ယောက်ကြားမှာရီဗျူပိုင်းမှာတော့ကာရီကတော့သူကအများကြီးကောင်းတာပေါ့အပင်လိုက်ကစားဖို့အပင်လိုက်ကစားအားလူဦးချင်းဆိုတာထက်ဒီဘက်ကောင်းကောင်းကစားနိုင်တဲ့အချက်ပါဒီချက်ကဒါချက်စီးတင်ရဲ့အဓိကအားသာချက်ဖြစ်တာပေါ့နောက်ဒီတင်ကြားမှာနောက်ထပ်အားသာချက်ကဘာလဲဆိုတော့ချက်စီးဟာခန်းစစ်ပူကောင်းနေကိုယ်တိုင်ဒီဘက်ကိုကလီရှိတွေပဲရယူသွားတဲ့အချက်အဲ့ဒီချက်ကလည်းဒါချက်စီးအတွက်ဒီနေ့ရာသီမှာအဓိကအောင်ပွဲရရှိစေတဲ့အချက်လည်းဖြစ်တယ်ဆိုတော့ဒီနေ့တင်ကြားမှာဖြစ်နိုင်ပွဲလူစည်းလေးကိုကြည့်ရင်ဒါမန်ချက်စတာယူနိုက်တက်ကတော့ဒီလိုလက်ဆွမ်းပြရတဲ့ကိုမဒါဗစ်တေဟရာရှိမယ်ခန်းစစ်ဒေဗချက်ပါတော့လူရှော့ပေါင်းမှုတွေကြတော့ LS Tellers နဲ့မကွာရရဲ့လင်းဒလွန်နဲ့ဝမ်ပါစာကလာမယ်ကိုယ့်လက်မှာတော့ကျွန်တော်ထင်တော့လိုအပ်ပုံကောင်းတဲ့ Fred နဲ့ Matthew မလေးကိုသုံးပြီးတော့ Marcus Rashford ပြန်ပါလာနိုင်ပြီးတော့ Villarreal တက်ပြန်ပါမယ်ဒါဗချက်မှာတော့ Jadon Sancho ပဲသုံးပြီးတော့ထောင်တိုက်စုဖြစ် Cristiano Ronaldo ကိုသုံးကောင်းသုံးနိုင်တယ်ချက်စီတင်ကတော့အခုချင်းဝန်းနာပါတော့အပြောင်းလဲလုပ်နိုင်တယ်ဂိုမာကအက်ဒရာမန်ဒီကိုဒါပေချက်မှာရူဒီကာဒီယာဂိုဆီလ်ဗာမေဘီဒီပေချက်မှာတော့ခရစ်ရှင်ဆင်ပါလာနိုင်ပြီးတော့လက်ဖက်ဝင်းဘက်မှာတော့မာကစ်အလွန်ဆိုနဲ့ညာတောက်ဘက်မှာရစ်ချိန်ပေါ့အခုလောဆယ်မှာရစ်ချိန်ကလည်း on fire ဖြစ်နေတယ်ဒီနေ့ရာသီတွေမှာ၅ဂိုးသွင်း၅ဂိုးဖန်တီးထားတယ်ကိုယ့်လက်မှာတော့အန်ဂိုလိုခန်တီနဲ့ဂျော်ဂျီနိုပေါ့ခိုဗက်ချစ်ကတော့တကယ်ကပြန်ကောင်းနေတယ်ဒါပေမဲ့လည်းသူ၃ပါအောင်လာဆိုတဲ့အချက်ပေါ့တောင်ပေါ်မှာတော့မီဆာမောက်ပြန်ပါလာပြီးတော့မီဆာမောက်ရဲ့ဒီမိုဘာနာနဲ့ဘက်ကဟာဆန်ဒွိုက်ဖြစ်ကောင်းဖြစ်နိုင်တယ်ဒါလက်ရှိနေထားရခိုင်ဟာဗတ်လည်းအခြေအနေတော့စောင့်ကြည့်မယ်ဒါဒီတဲ့သိန်းကြားကကျွန်တော်ပြန်ကြည့်တဲ့အခါမှာဒီချယ်ဆီဟာအဆက်ဆက်ရတာပါတယ်လက်ရှိမှာလည်းအမှတ်ကလည်းထိတ်ကဖျက်နေတယ်ချယ်ဆီရဲ့အဓိကအားသာချက်ပါလဲဆိုတော့အသင်းကြီးတွေနဲ့ပွဲတွေမှာမန်စီးတီးကလွယ်ရင်ပွဲတန်းကိုရလက်ကောင်းတယ်တည်ငြိမ်တယ်ကစားပုံကောင်းတယ်အတွေ့အကြုံရှိတယ်နောက်ကစားမားတွေအားလုံးကအရန်စီးလုံးမြင်မှုရှိတယ် organize ဖြစ်တယ်ဆိုချယ်ဆီပါကသူတို့ရဲ့ DNA ကပါလဲဆိုတော့တိနဲ့ကစားတာကောင်းတယ်ခန်းစစ်အရန်ကြစ်လက်တယ်နောက်ဂျော်စီမော်နီညိုကစခဲ့တဲ့ဒါ philosophy ဟာအခုဘယ်နည်းပြပဲကဲချက်စီဟာခန်းစစ်ဆူဆူဝါဖြစ်သွားတယ်ဆိုခဏပဲအချိန်တန်ပြန်ကောင်းတယ်ဒီချက်ကချက်စီရဲ့အပါချက်ပေါ့တစ်ဖက်ကမန်ချက်စတာယူနိုက်တက်ကတော့အဝေးကွင်းပွဲပေါင်းများစွာမှာကလီရှိမရတာကြာဘူးတတိကမှာကလီရှိရတာအချက်ဒီနေ့တင်းကြမှာဟိုဟာချက်တွေအများကြီးရှိတယ်ကျွန်တော်ကတော့ဒါလက်ရှိနေထားရချက်စီရဲ့အဝေး
ဖြစ်တဲ့ Stamford Bridge က Asian Pit တာလီးရတယ်နဲ့ကစားရမှာက Stamford Bridge ကိုဖြစ်တဲ့ကျွန်တော် UK စံလုံးချင်းညနေ9နာရီခွဲမြန်မာစံလုံးချင်းဆိုရင်ည7နာရီမှာကပ်မှာပါဆိုတော့လက်တော်နေထားရ Chelsea အသင်းအနေနဲ့တကယ် project ကာလာကိုအနိုင်ရဖို့လို့ဒီ Michael Carrick ကလည်းတကယ်လို့ဒီပွဲကိုသူအနိုင်ရအောင်စားဆောင်နိုင်ခဲ့မယ်ဆိုရင်သူဟာအမြဲတမ်းမိပြရာသီးအတွက်အခွင့်အရေးကြနေတယ်ဒီချက်ကဒါ Carrick အတွက်လည်းလှုံ့လင့်လို့ရတဲ့အခွင့်အရေးပေါ့လက်ရှိနေထားရ 2K ကို Carrick ဘယ်လိုယူဆနိုင်လဲဒါဒီနေ့တင်းကြောက်ပေါ်ဟာမှုပေါ့အိုပေပါရကြည့် United ရဲ့လူစင်းဟာ Chelsea ထက်မမြတ်ဘူးဒါပေမဲ့ Team 1နဲ့ကစားပုံကစားအားစစ်တဲ့ပိုင်းဆိုင်ရာကြည့် Chelsea ကကောင်းတယ် Chelsea ကပြီးခဲ့တဲ့ Premier League အိမ်ကွေးမှာတော့မတင်မပင်းနဲ့ပြီးကြသွားခဲ့တယ်ဘန်ဒီကိုပို့ရပြီးတည်ကြခဲ့တယ်ဆိုတော့အိမ်ကွေးမှာကစားခဲ့တဲ့ပွဲမှာတော့အမှတ်ရမှာမဟုတ်ဘူးကျွန်တော် Champion League ကစားခဲ့တဲ့ Juventus နဲ့ကစားခဲ့တဲ့ Chelsea ကို Chelsea ဂျန်ကောင်းတယ်ကိုယ်လေခံစစ်တိုက်စစ်ရမ်းညတယ်ပြီးတော့မှအရင်ကဝင်လာတဲ့မှာ Ruben Lottich တို့လိုကစားမတွေနောက် Timo Werner လည်းပြန်ကောင်းလာတယ်ချက်ပေါ်ဒီနှစ်သိန်းကြားမှာပြိုင်ဆိုင်မှုအရင်ပြင်းထန်တယ်နိုင်ငံခြားမှာတော့ကျွန်တော်မြန်မာနိုင်ငံပေးတက်တယ်မှာလည်း Chelsea နဲ့ Manchester United ရဲ့အားပြင်မှုကတော်တော်လေးပြင်းထန်တယ်ခုနောက်ပိုင်း Chelsea ရဲ့အောင်မြင်မှုတွေကြောင့်ဒါ Chelsea ကအခုတော်တော်လေးကိုချိန်ကောင်းနေပြီပဲဒီနှစ်သိန်းကြားကအမြဲတမ်းဒါခမိုင်းရခတ်တင်ပွဲပဲ United ကလည်း Chelsea ပွဲမှာ Stamford Bridge မှာအနိုင်ရတဲ့ဒီရခဲ့ပြီးတယ်မမရရ FA ကတုန်းက Marcus Rashford ရဲ့ဝင်းကလန်ကန်နဲ့ Free Kick အပါအဝင်သူတို့ဂိုင်းခဲ့ပြီးတဲ့အစင်လာရှိတယ်တကယ့်ကိုပွဲကောင်းတဲ့ပွဲဖြစ်တယ်လက်ရှိနေထားရကန်ဘတ် Manchester City ဝါဆန်နဲ့တန်တဲ့အချိန် Chelsea ပွဲချက်တယ်ဆိုရင် Chelsea တို့ကဒီပွဲကိုမဖြစ်မနေသုံးမှတ်မရရအောင်ယူမဲ့ပွဲပါဒါရမှာက Stamford Bridge ပွဲဖြစ်လို့ Ancient အသေးသားပါလေဒါပေမဲ့ကျွန်တော်အနေနဲ့ပြောတာပေါ့အခုလောလောဆယ်ကျွန်တော်တို့ဟို Villarreal နဲ့ကစားခဲ့တဲ့ပွဲမှာ Michael Carrick ကစားဖို့ကိုလည်းကြည့်ရတာပေါ့မတူရလို့ဆို Organized Spiel လေးကစားဖို့ကောင်းတယ်တည်နေလာတယ်ချစ်ချစ်လေးလေးကစားနိုင်တယ်အဲ့ဘိုင်းကအားသာချက်ချက်ပေါ့ဒါပေမဲ့ဒီနေရာမှာကစားရမှာ Stamford Bridge ပွဲဖြစ်တယ်ဆိုတဲ့အချက်ကဒီချစ်ကအရှင်အပြင်ကအများကြီးအားသာချက်ဖြစ်တယ်ပွဲကောင်းတစ်ပွဲဖြစ်ပါလေပြည်တက်နေတယ်ရောဘယ်လိုမြင်လဲလက်ရှိနေထားရ Chelsea အသင်းကရလက်တွေကောင်းနေတဲ့အချိန်အကောင်းဆုံးဖော်ရနေတဲ့ Chelsea အနေနဲ့အိမ်ကွင်းမှာသူတို့နောက်ထပ်၃မှတ်ယူပြီးတော့ Premier League မပီးစရာကိုဆက်ပြီးဥဆောင်နိုင်လားတစ်ဖက်ကရောရလက်ကောက်အောင်ပြန်ယူထားတဲ့ Michael Carrick ကရော United ကိုပုံစံကောင်းရအောင်ဆက်ပြီးဆက်ဆောင်နိုင်လားဒါပြည်သက်တို့အနေနဲ့ဘယ်လိုမြင်ကြလဲလက်ရှိနေထားရ United ထက်ဒါ Chelsea ကပိုပြေးပါတယ်အခုကျွန်တော်တင်ဆက်ပေးတာက Etihad ရဲ့ Queen ကပါ Manchester City Etihad ရဲ့ Queen ပါဒါနောက်က Champions League လို့ဘုန်းနေပေါ့ဒါ Messi ကPSG နဲ့ကန်တဲ့ Etihad ရဲ့ Queen မှာကျွန်တော်တင်ဆက်ပေးတာပါဒီမှာဆက်လို့ချင်းညဆက်နိုင်မှာကမှာပါပြည်သက်တွေအနေနဲ့ဘယ်လိုမြင်ကြလဲကိုရဲ့အမေလေးကိုကုန်းပတ်မှာဝင်ရောက်မှတ်ချက်ပြကြပါ Chelsea နိုင်ရပါလား Social အထွတ် Michael Carrick ရောဒါ Social လက်တခလိုယာယီပြပေါ်မှာဆက်ဆောင်ပေးရလားဒါမှမဟုတ် Thomas Tuchel ရဲ့အကောင့်ကိုဆက်ဆောင်တာကိုရဲ့အမေလေးကိုကုန်းပတ်မှာဝင်ရောက်မှတ်ချက်ပြကြပါလို့ကြည့်ပြပါလေ0ကိုအောင်ရပြီ